ခေါင်းလက်အဆုတ်ခံထားရတယ်လက်ထိတ်လက်ခံထားခံထားရတယ်အဲ့ဒီအချိန်မှာဘယ်နှစ်ယောက်သောလူမှမသိဘူးကျွန်တော်သိလည်းမသိတော့ပါဘူးဘိုင်းပြီးတော့ကျွန်တော်တောက်ရှောက်တောက်ရှောက်တောက်ရှောက်ကြိုက်တာတွေနှက်တာတွေကန်တာတွေကြောက်တာနှီးမျိုးစုံတွေကျွန်တော်ဒီကောင်တွေကျွန်တော်နှိပ်စက်ကြပါအဲ့နှိပ်စက်ပြီးတော့ဟိုဘလို့မှမခံနိုင်တဲ့အချိန်မှာနောက်ဆုံးကိုယ်ပြောမယ်ဆိုကျွန်တော်ဝတ်ထားတဲ့ပစိုးတော့ကျွန်တော်ကကျွတ်ကျလက်အထိအချက်သိခါလဲသွားတယ်ဒီကောင်တွေသူတို့ရဲ့အနိုင်ကျင့်တာကိုခံခဲ့ရစခိုင်တိုင်းသားတူဖြစ်တဲ့အသက်52နှစ်အရွယ်ဦးမမောင်ဆွေဟာမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကိုစားပြုပြီးနေပြည်တော်ကမြို့နယ်၄ခုကနေအမျိုးသားလွတ်တော်အမတ်အဖြစ်2015မှာကို2020မှာပါရွေးကောက်ပွဲနှစ်ကြိမ်ဆက်အနိုင်ရခဲ့သူပါနေပြည်တော်ကဆက်အနာရှင်ဆန့်ကျင်လှုပ်ရှားမှုအစောပိုင်းကာလတွေကထဲထဲဝင်ဝင်ပါဝင်ခဲ့ပြီး2021မတ်လကွန်ပိုင်းမှာတော့CDN ဝန်ထမ်းဖြစ်တဲ့သူ့ဇနီးနဲ့အတူဖမ်းဆီးခံခဲ့ရပါတယ်။ပုံမှန်905ကကြီနဲ့ထောင်နှစ်နှစ်ချမှတ်ခံရပြီး2022ခုနှစ်နိုဝင်ဘာလ18ရက်နေ့မှာတော့ရမန်းသိန်းအကျဉ်းထောင်ကနေပြန်လည်လွတ်မြောက်လာပြီးလက်ရှိလွတ်မြောက်နေမြေတစ်ခုကိုရောက်ရှိနေပါပြီ။ကိုယ့်ရဲ့ကြာနေထိုင်ခဲ့ရတဲ့နေပြည်တော်စစ်ကြောရေးမှာလူမဆန်အောင်နှိပ်စက်ခံခဲ့ရတယ်လို့ဦးမမောင်ဆွေကပြောပါတယ်။မန္တလေးတိုင်းမဲဆန္ဒနယ်အမှတ်9ကအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးမမောင်ဆွေကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့ဦးမမောင်ဆွေကဒီအာဏာသိမ်းမှုအစောပိုင်းကာလမှာပေါ့လေနေပြည်တော်လှုပ်ရှားမှုတွေမှာဒီပါဝင်တာကိုတွေ့ခဲ့ရတယ်နော်။အဲ့ဒီကနေစပြီးတော့ဒီမတ်လကိုမိုင်းရောက်တော့ဘယ်လိုများဖမ်းဆီးခံလိုက်ရတာလဲခင်ဗျ။အားလုံးသိကြတဲ့အတိုင်းပါပဲတော်လိုင်းနေပြည်တော်မှာ6ရက်နေ့9ရက်နေ့ကိုစပြီးတော့ဒီဆန္ဒပြတာတွေခြိတဆန္ဒပြတာတွေလုပ်ကြတယ်ပြီးတော့အဲ့မှာများတသက်ခိုင်တပြေကုန်းမှာ9ရက်နေ့ကိုစပြီးတော့အပြစ်ခံခဲ့ရတယ်ပြီးတော့ဟိုများတသက်ခိုင်၄ရက်ဇာပနာကိုကျွန်တော်တို့က20 21လောက်မှာအာဇာပနာအပွဲတွေလုပ်တယ်ဆောင်းတော်တော်များတသက်ခိုင်ဆန္ဒနှစ်များတသက်ခိုင်ဆန္ဒနှစ်ယနေ့မျိုးဆက်တဲ့အားလုံးတို့ဤဆန္ဒအတိုင်းယနေ့မျိုးဆက်တဲ့အားလုံးတို့ဆန္ဒအတိုင်းဆရာတော်ရှင်များကိုဆရာတော်ရှင်များကိုအနည်းပြတ်တော်လာတော်နေပြည်တော်မှာရှိတဲ့အလွာအသီးသီးရရဲဘော်တွေ generation set တွေနဲ့ပူးပေါင်းပြီးတော့တော်လိုင်းရေးကိစ္စတွေကိုဆောင်ရွက်ခဲ့တော့ပါအဲ့လိုလုံနေနဲ့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့က fancy map အတန်တွေကကြားလာပါတယ်ဖမ်းဖို့လည်းသူကတိုက်နေကြပါတယ်အာနာသိမ်းပြီးတဲ့ကျွန်တော်အိမ်မှာမအိတ်တော့ပါဘူးအိမ်မှာမအိတ်တော့ပဲနဲ့ကျွန်တော်ကဟိုရှောင်ပြီးတော့ကျွန်တော်လုံနေတာပါနေပြည်တော်မှာပဲဒါပေမဲ့ဘလုံးကနေလို့မရတဲ့အခါကျတော့ကျွန်တော်မင်းမြုပ်ပြင်ဦးတွေမှာအာကိုသွားပါတယ်အိမ်မှာအိမ်ဟန်းနေပြီးတော့ဟိုဒီကနေပြီးတော့ရဲဘော်ရင်းနဲ့ဆက်ပြီးတော့တော်လိုင်းကိုဆက်လုပ်ပါတယ်ဆက်လုပ်ပြီးတော့ကျွန်တော်လည်းဟိုလွန်ရနယ်မြေတစ်ခုကိုသွားပြီးတော့တော်လိုင်းကိုဆက်ပြီးတော့လုပ်မယ်ဆိုပြီးတော့စီစဉ်နေလုံးပါပဲ28ရက်3လ2021မှာအဲမှာအင်အားအလုံးအင်းနဲ့ပါပဲရုပ်ရှင်တွေကတခုပို့ဆိုးပါသေးတယ်အားလုံးဝိုင်းပြီးတော့ကျွန်တော်အဲမှာဝိုင်းဖမ်းပြီးတော့ကျွန်တော်တို့သတင်းမောင်နှံနှစ်ယောက်ဟိုဖမ်းဆီးခြင်းကိုခံရပါတယ်ဟုတ်ကဲ့အဲ့တော့အဖမ်းပြီးတော့တို့ကဘယ်ကိုခေါ်သွားလဲခင်ဗျကျွန်တော်အဲ့ဖန်ဆီးတဲ့ညမှာပဲကျွန်တော်တို့ညနေ3နာရီခွဲလောက်မှာဖန်တာပါဖန်ဆီးပြီးတဲ့အချိန်မှာပဲချက်ချင်းကိုကျွန်တော်တို့နော်နော်ညလုံးဖုံးစုပ်ပြီးတော့ကျွန်တော်ကိုကားတစီကျွန်တော်အမျိုးသမီးကိုကားတစီကားနဲ့တင်ခေါ်ပြီးတော့နေပြည်တော်ကိုနေပြည်တော်အမှတ်နဲ့နေပြည်စစ်ကြောတင်းလေးချင်းရဲ့တန်တန်းကျောင်းတို့သိရပါအဲ့ဒီကိုခေါ်လာခဲ့ပါတယ်အဲ့ဒီကိုခေါ်လာပြီးတော့အဲ့ဒီမှာ28 29 30 31တစ်ရက်နှစ်ရက်3ရက်4ရက်5ရက်အဲ့မှာ9ရက်ကြာခဲ့ပါတယ်အဲစစ်ကြောကြီးငရဲခမ်းမှာ9ရက်ကြာခဲ့ပါတယ်စစ်ကြောကြီးငရဲခမ်းဆိုတော့အဲ့ဒီစစ်ကြောကြီးမှာရောဟိုညမနှိပ်စက်ခံရတဲ့အခြေအနေရှိလားခင်ဗျဆိုတော့ပထမပိုင်းမှာစဖန်းတဲ့ဟာကိုကျွန်တော်ကအဲ့နံပုံးဆက်ထားတယ်လက်ထိတ်ခတ်ထားတယ်ပြီးတော့နေပြည်တော်ကိုရောက်ပြီဆိုတာနဲ့စစ်ကြောကြီးကလူကြီးလူကောင်းတွေရဲ့ဒါပေမဲ့လူကြီးလူကောင်းတွေလို့တော့ထပ်ပြောစရာလည်းမလိုပါဘူး။ Institution တစ်ခုရဲ့ပြည်သူလက်ထောက်ကိုစားနေတဲ့အဖွဲ့အစည်းတစ်ခုရဲ့လုံခြုံဆောင်ရွက်မှုနဲ့မတူဘဲနဲ့ဓမြတခိုးတွေရဲ့လုံခြုံဆောင်ရွက်မှုမျိုးနဲ့ဆက်ပြီးတော့ကြုံတွေ့ရပါတယ်။ရောက်တာနဲ့မင်းလာကမမောင်ဆွေမင်းလာကမမောင်ဆွေဆိုပြီးတော့ကျွန်တော်က
ခေါင်းလည်းအဆုတ်ခံထားရတယ်လက်ထိတ်လည်းခံထားရတယ်အဲ့ဒီအချိန်မှာဘယ်နှစ်ယောက်တော့လူမဲမသိဘူးကျွန်တော်သိလည်းမသိတော့ဘူးဘိုင်းပြီးတော့ကျွန်တော်တောက်လျှောက်တောက်လျှောက်တောက်လျှောက်ရိုက်တာတွေနှက်တာတွေကန်တာတွေကြောက်တာတွေနီးနျောတုံတွေကျွန်တော်ဒီကောင်လေးကျွန်တော်နှိပ်ဆက်ကြပါပြီးတော့ဟောအဲ့ပြီးတော့အဲ့နှိပ်ဆက်ပြီးတော့ဟိုဘလို့မှမခံနိုင်တဲ့အချိန်မှာနောက်ဆုံးကိုပြောမယ်ဆိုကျွန်တော်ဝတ်ထားတဲ့ပစိုးတော့ကျွန်တော်ကကျွတ်ကြလက်အထိချက်သိခါလဲသွားတယ်ဒီကောင်လေးသူတို့ရဲ့အနိုင်ကျင့်တာကိုခံခဲ့ရအောင်အဲ့လချွတ်အစိုးကျွတ်သွားတယ်ကျွတ်တဲ့အတိုင်းပဲကျွန်တော်ဒီတိုင်းထားပြီးတော့သူတို့ကဆက်ပြီးတော့နှိပ်ဆက်ကြပါပြီးတော့စကြောရေးအခန်းတွေတဲကိုသူတို့ခေါ်ပါတယ်ဒါပေမဲ့ကျွန်တော်မျက်နှာစီးတာလည်းမမြင်ရပါဘူးဆိုတော့အဲ့ဒီမှာဘယ်လောက်ကြာလဲဆိုတော့28 29 30 31ကျွန်တော်31တရက်2ရက်5ရက်6ရက်လောက်ထိကလုံးဝကျွန်တော်ခမင်းမချွေဘာမှမချွေဘဲနဲ့ဒီပိတ်ထားပြီးတော့တယောက်ပြီးတယောက်တယောက်ပြီးတယောက်24နာရီလုံးကိုလာစစ်တယ်စစ်လိုက်ရိုက်လိုက်စစ်လိုက်ရိုက်လိုက်နဲ့အနိုင်ကျနှိပ်စက်ကြတော့အတခါတလေမှာဆိုအဲ့စကြောရေးခန်းထဲမှာဆိုနေပြေလောက်မြင်တဲ့ခုံကြီးရှိပါလိမ့်မယ်ခုံအဝိုင်းလေးကသေးသေးလေးပါအဲ့ဒီပုံမှာမင်းအမကကျွန်တော်ကိုဂျိုင်းရမှားပြီးဆွဲတင်တယ်အောက်မှာလည်းဘာမှမရှိပါဘူးဒီတိုင်းထိုင်ခိုင်းထားတယ်ပြီးရင်အတော်တလက်အပြန်တလက်ကိုသူကအဲ့လိုလက်တက်ဆိုင်ပြီးတော့ရိုက်ကြတာအဲ့ဒါတုတ်ကြသွားတယ်အောက်ကတမန်နှင်းချမ်းမြန်မာကသဲတွေခဲတွေရှိလာအဲ့တော့သူတုတ်ကြသွားတဲ့အချိန်မှာကျွန်တော်လက်ဘလို့မကိုအဲ့ဒီရက်တွေကဟို35ရဲ့သူကနေရောညရောဘလို့မသိတော့အဲ့မသိတဲ့အချိန်မှာလူကဟိုအသေးစိတ်ခါလည်းပုံမှန်မဟုတ်တော့ဘူးအဲ့ဒီအချိန်မှာလူကဟိုဒူးလည်းမထောက်နိုင်တော့ဘူးထိုင်လည်းမနိုင်တော့ပြစ်လဲပြီးတော့ကျွန်တော်အောက်ကိုကျတဲ့အချိန်မှာပြစ်လဲလိုက်ပါအဲ့ပြစ်လဲတယ်ဆိုတဲ့ဒီကောင်လေးအတင်းကိုလာခံကံပြီးတော့အတင်းကိုဒူးထောက်ခိုင်းတာပါဆိုတော့အဲ့လိုဒူးထောက်ပြီးတော့ဒီကောင်ကျွန်တော်အဲ့လိုနောက်လျှောက်ဒီအဲ့လိုနေရတဲ့ကာလနောက်ပိုင်းကြာတဲ့အခါကျဘူးကြီးတစ်ဖက်လုံးကနေအတက်ပြီးတော့ဒဏ်ရာရှိလာတယ်မဲညိုပြီးတော့စုပ်ပြတ်ပြီးတော့ဘလို့မကမထောက်နိုင်တော့လည်းတော့တခါကျွန်တော်ပြင်လဲကြပါမထောက်နိုင်တဲ့အဆုံးမှာကျွန်တော်ဘလို့မှမတက်နိုင်တော့တခါပြင်လဲကြပါတယ်တခါထပ်လှုပ်တယ်အဲ့လိုနဲ့မှတန်းတရားလဲပြီးတော့နေမှန်းညမှန်းမသိဘူးနှိပ်စက်ကြပါဆိုတော့အဲ့ဒီအချိန်မှာဟိုတခါလေးအခုမှကျွန်တော်ပြန်စဉ်းစားကြည့်ပါတတိရတာလားတတိမေ့တာလားဘယ်အချိန်မှာတတိရဘယ်အချိန်မှာတတိမေ့သွားလဲဆိုတော့ဒါအဲ့9ရက်6ရက်လောက်ဒီမှာကျွန်တော်ပြန်ပြီးတော့ဟိုကောက်ကိုပြန်စဉ်းစားလို့ကိုမရတော့လောက်တဲ့အထီးကိုနောက်ဆုံးကုန်ပြောမယ်ဆိုအသေးစိတ်လုံးဝလို့လောက်တဲ့အထိကိုသူတို့နှိပ်စက်ခံရပါတယ်။တတိတွေလည်းအများကြီးမေ့တာပေါ့။ဆိုတော့အဲ့ဒါနဲ့နှစ်ရက်နေ့လည်းရက်နေ့မှာကြာမှကျွန်တော်ကိုဟိုအပြင်ကိုထုတ်ပါတယ်။အပြင်ကိုထုတ်ပြီးတဲ့ခါကျတော့သူတို့အဲ့နှစ်ရက်၊၃ရက်၊၄ရက်အဲ့ဒီရက်တွေမှာတော့ကျွန်တော်ကိုဘာလောက်တဲ့ဘာလောက်တဲ့ဘာလောက်တဲ့ဆိုပြီးတော့သူကအမဟိုတက်လို့ဟိုထောက်ဥဒပါကျွန်တော်လုတ်ခဲ့တာတွေကိုသူကရေးခိုင်းပါတယ်။ไอ้ตอนไหนกาละหูอสอะไรอ่ะนี่บายหลุดได้บายหลุดได้บายหลุดได้ก็ยีไข่มายีไข่พี่แล้วไอ้งาเยนี่แต่แม้ไอ้ตะมาตะคู่ชื่อว่าเลยไอ้จ้าเยมาเนี่ยณพงซุนน่ะนี่ตรงอ่ะแหละแต่แม้ตะคันคาတော့ลาทูไข่เลยคุณแล้วเราก็เลยไอ้ตัวณพงซุดหาเลยณไถคัดเยจริงๆนะคันเนี่ยนอกเปลี่ยนคัดได้ผุบไปเนี่ยชื่อเปลี่ยนคัดได้พี่ณไถไอ้โหลทูไข่ได้ชื่อไปณพงซุนน่ะแล้วแม้ทูไข่นะแล้วณคาတော့ရှိပါဘာရထိုးရတာလဲဆိုတော့လည်းကျွန်တော်လည်းအဲလည်းဟိုသာမသိခဲ့ပါဘူးဆိုတော့နောက်ပိုင်းမှာကျတော့အဲ2ရက်3ရက်4ရက်အဲ9ရက်မှာကျတော့ဟိုအဲဒီဘက်အခန်းကိုပြောင်းလိုက်ပါအဲ့ဒီအချိန်မှာတော့ကျွန်တော်ကိုညနေဖုန်းကချွတ်ပေးလိုက်ပါပြီးတော့9ရက်နေ့မှာကျအဲ့ဒီအချိန်မှာမရိုက်တော့ပါဘူးကျွန်တော်အဲ2ရက်3ရက်4ရက်မှာမရိုက်တော့ပါဘူး9ရက်နေ့မှာဟိုကိုဘတီဗီကဟိုစခန်းကိုပို့ပါတယ်ဘာစခန်းလဲဆိုတော့ဟိုကြည်တော်ကံအထုံးမွေရဲစခန်းကိုပို့ပါတယ်။ထုံးမွေရဲစခန်းကိုပို့တယ်။ထုံးမွေရဲစခန်းနေပြီးတော့6ရက်နေ့မှာနေပြီးတော့အချုပ်ထောင်ကိုပို့လိုက်ပါတယ်။ဟုတ်ကဲ့။သူတို့အဲ့ဒီလိုမျိုးဒီညပန်းနှိပ်ဆက်တဲ့အချိန်မှာပေါ့လေ။သူတို့သုံးလုံးနဲ့စကလုံးအတိအကျမမိတလောက်လေးပြန်ပြောပြပါလားခင်ဗျာ။သူကအိမ်မှာသူတို့အများနဲ့ပြောတဲ့စကားရှိပါတယ်။မင်းလာကမမောင်ဆွေမင်းလာကနေပြီးတော့မှာဆန္ဒပြဝေးတွေကိုဥဆောင်တဲ့ကောင်မင်းလာက CBN တွေကိုဟိုဆင်းအဟုတ်တယ်မင်းလာက CBN တွေကို CBN လောက်ခိုင်းတဲ့ကောင်ဟိုအဲ့လိုပြောပြီးတော့ရိုက်မှာထပ်ထပ်လေးပြောတယ်အဲ့လိုပြောပြီးတော့ရိုက်တာဒီလိုဟုတ်ကဲ့အခုပြန်ပြီးတော့လွတ်မြောက်လာပြီဆိုတော့လေရှေ့လျှောက်ဘာတွေများဆက်လုပ်သွားဖို့ရှိမလဲခင်ဗျဟိုဒီတော်လိုင်းနဲ့ပတ်သက်ပြီးတော့ပေါ့လေဆိုတော့လေအဲ့စကားကိုမေးလိုက်တော့လေကျွန်တော်ပြောချင်တယ်ကျွန်တော်ကနိုင်ငံရေးရေးသားခုတမမဟုတ်ဘူးနိုင်ငံရေးမှာရေးသားခုပြီးတော့လိုက်ချင်တဲ့စိတ်မရှိဘူးဘာလို့ဆိုတော့ကျွန်တော်တို့ကိုယ်တိုင်နေပြည်တော်မှာစားခဲ့တဲ့အချိန်မှာစီဇန်လေးပြည်သူပြည်သားတွေတခဲနဲ့တော်လှန်ဖို့ဆိုပြီးတော့ကျွန်တော်တို့ကိုယ်တိုင်ပြည်သူပြည်သားရဲ့ဆန္ဒကိုပူပေါင်းဆောင်ရွက်တဲ့အချိန်မှာကိုကမန်ဒိတ်ရထားတဲ့လူတယောက်
အာငါထောင်ကျထားပြီးငါတာဝန်ကျပြီးဆိုပြီးတော့ online data ကိုလိုသေးလုံးဝမရှိဘူးကျွန်တော်ဂရိပေးထားတာရှိမြတ်သက်သက်ခိုင်စာပနာမှာလည်းမြတ်သက်သက်ခိုင်ကိစ္စတွေနေပြီးတော့ကိစ္စတွေမှာလည်းတော်တော်များများကိုကျွန်တော်ဥပပေါင်းဝင်ဆောင်ရွက်ခဲ့တဲ့ကိစ္စတွေတော်တော်များတယ်ဆိုတာလည်းအားလုံးသိကြတာပါပဲဆိုတော့အဲ့ကိစ္စတစ်ခုချင်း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 တိုင်းမှာဥပပေါင်းဝင်ဆောင်ရွက်နေတဲ့ရဲဘော်တွေကမျက်နှာရှိပြည်သူပြည်သားတွေကမျက်နှာရှိကျွန်တော်ဂရိတိုင်ခဲ့တာရှိတော်လိုင်းသစ္စာရှိပါမယ်နိုင်အောင်တိုက်ပါမယ်ဆိုတဲ့ဂရိရှိတယ်ဆိုတော့အဲ့ကြောင့်ကျွန်တော်ရေသားမခုံဘူးအချောင်သမားမဟုတ်ဘူးရအောင်တော်လိုင်းတော်လိုင်းမှာရှိတဲ့ကလေးတွေရှိတယ်ထောင်ထဲကရဲဘော်တွေရှိတယ်နောက်ကျွန်တော်ရဲ့အင်မတန်လေးစားတဲ့ခေါင်းဆောင်ကိုကျွန်တော်ချက်ခိုးပြီးတော့ဂရိပေးခဲ့တယ်ဒါကျွန်တော်အင်မတန်ချစ်ရတဲ့ကျွန်တော်ဘုခေါင်းဆောင်ကိုကျွန်တော်ရှ िख ိုးပြီးတော့ဂရိပေးခဲ့တာကျွန်တော်ရအောင်လုပ်နိုင်တဲ့ဘက်ကကျွန်တော်ရအောင်လုပ်ကျွန်တော်တို့ဆက်ပြီးတော့လည်းနိုင်တဲ့ဘက်ကပြည်သူရင်ဝင်စီကိုရအောင်ပြန်လာပြီးပြည်သူရင်ဝင်တွေကနေပြီးတော့အာဏာရှင်တွေကိုဆက်တိုက်ဖို့အတွက်ကိုလာခဲ့တယ်ဆက်လက်လုပ်နေပါပြုပါသည်